ီရွှေစာရံဖျားတည်ထားခဲ့တဲ့နေရာရောက်တဲ့အကြောင်းမှာမတော်စောမွန်လာဟာဒီနှောင်းကြချောင်းလို့ခေါ်တဲ့ဒုထဝရီမြစ်ကိုဖြတ်ကူးခဲ့ပါတယ်အဲ့ဒီလိုဖြတ်ကူးတဲ့အချိန်မှာမတော်စောမွန်လာရဲ့နှောင်းတစ်ဖက်ကရေထဲကိုကျသွားခဲ့ပါတယ်ဒါပေမဲ့လည်းအဲ့ဒီကျသွားတဲ့နှောင်းတစ်ဖက်ကမောင်ကြီးတော်ဒီကွန်ယူလာပြီးတော့ရေပေါ်ကိုသူ့အလိုလိုပြန်ပေါ်လာခဲ့ပါတယ်အဲ့ပေါ်လာတဲ့နှောင်းမှာစာလေးတွေကဝင်းရံလိုက်ကြပါတယ်အဲ့ဒီနေရာမှာဒီနှောင်းကိုထာပနာပြီးတော့ဈေးကြီးတော်တစ်သူတည်ခဲ့ပါတယ်ဈေးကြီးတော်တည်ပြီးတဲ့အချိန်မှာတော့မတော်စုံမွန်လာဟာဖရားရဲ့ဘွဲတော်ကိုရွှေစာရံဖရားလို့ဘွဲတော်သတ်မှတ်ပေးခဲ့ပါတယ်သူသားရည်စီပန်းဝမုံတော်နူးညံ့နေတော့